ကျွန်တော်တို့တတိယပတ်တဲ့အတွက်ကိုကောင်းသူရထန်နဲ့ကိုလေးလက်ကိုဖိတ်ခေါ်ပါရခင်ဗျာ။ဟုတ်ကဲ့ကျွန်တော်တို့ဒီပြိုင်ပွဲဝင်ရမယ်ကျွန်တော်ဝေါ်အော်ဒီဆက်ရှင်းပြပေးပါမယ်။ ကျွန်တော်တို့အားလုံးဆက်ပေးသွားမယ်နော်ကျွန်တော်တို့လေဗာအစစ်ကိုဆက်ဆက်ကမ်းပဲသွားမယ်ခုရအခါ20ဆွဲမယ်နော်ကျွန်တော်တို့အစစ်ဟိုးကကျွန်တော်တို့ဆက်ဆက်ကမ်းပဲသွားမယ်ခုရှက် 30 squat 30 ဖြစ်ပါနော် Okay ready so ကျွန်တော်တို့စမယ်နော် Ready လာခင်ဗျာ Ready Ready 3 2 1 go Demo in go kaun tu ya ne go le la twa la khauk da le cha pwe yo chin ma ya khya Follow the RC bar eh dip be follow the RC bar ဖူးတဲ့ချော်ဒီဖူးတဲ့ချော်ဒီအော်တိုင်ဝမ်ရောင်းရောင်းဟူးချိန်မှာချိန်တယ်ဖြစ်နေပါပြီအေးကျွန်တော်ဖူးရကိုတပြိုင်တည်းရောက်ရှိလို့လာတာဖြစ်ပါတယ်ခမခမဖိုင်ဒယ်ဘရိုခမခမဖူးရဘီအန်ဖိုးဖြစ်ပါတယ်အက်တစ်ဟိုး Push a study, push a study. Push a study, ဒီမှာနိုင်ရရှိသွားတဲ့သူကတော့ကိုလေးလာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့။ဝေကန်ယူပြပါ။ကောင်းဆုံးကြိုးစားပါရဲကိုကောင်းသူရထက်ကိုလည်းကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။